Grandma အားနဲ့သူရဲ့အတွက်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အမေအကြောင်းကိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့လေ့လာမှာဖြစ်ပါတယ်။ငါအမေကကျင်နာပြီးချစ်ဖို့ကောင်းတယ်။ငါအမေက my mother ကျင်နာပြီးချစ်ဖို့ကောင်းတာက kind and loving ဖြစ်တယ် is ဒီစာကြောင်းကို subject verb adjective ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ my mother နဲ့စမယ်ပြီးရင်တော့ verb ဆိုတော့ isနောက်ဆုံး adjective ကတော့ kind and loving စာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင် my mother is kind and loving ငါအမေကကျင်နာပြီးချစ်ဖို့ကောင်းတယ်သူမကငါတို့မိသားစုအတွက်အရသာရှိတဲ့အစားအစာတွေကိုချက်ပြုတ်ပေးတယ်သူမက she ငါတို့မိသားစုအတွက် for our family အရသာရှိတဲ့အစားအစာတွေ delicious meals ချက်ပြုတ်ပေးတယ် cooks ဒီစာကြောင်းကို subject verb object prepositional phrase ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး subject ဖြစ်တဲ့ she နဲ့စမယ်ပြီးရင်တော့ verb လာမှာဆိုတော့ cooks object ကတော့ delicious meals နောက်ဆုံး prepositional phrase ကကြတော့ for our family စာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင် she cooks delicious meals for our family သူမကငါတို့မိသားစုအတွက်အရသာရှိတဲ့အစားအစာတွေကိုချက်ပြုတ်ပေးတယ်ငါအမေကငါ့ကိုအိမ်စာကူလုပ်ပေးတယ်ငါအမေက my mother ငါကို me ငါ့ရဲ့အိမ်စာတွေဆိုတော့with my homework ကူလုပ်တာက helps ဒီစာကြောင်းကိုတော့ subject verb object prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ my mother verb ကတော့ helps object ကကြတော့ me နောက်ဆုံး prepositional phrase ကတော့ with my homework ဒီတော့စာကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် my mother helps me with my homework အမေကငါ့ကိုအိမ်စာကူလုပ်ပေးတယ်သူမကငါ့ရဲ့ပြဿနာတွေကိုအမြဲနားထောင်ပေးတယ်သူမက she ငါ့ရဲ့ပြဿနာတွေကို to my problems အမြဲတမ်း always နားထောင်ပေးတာက listens စာကြောင်းကိုတော့ subject adverb verb prepositional phrase ပုံစံနဲ့ရေးမယ်ပထမဆုံးလာမယ့် subject ကတော့ she adverb ကကြတော့ always verb ကတော့နားထောင်သည်ဆိုရဲ listens နောက်ဆုံးကိုတော့ to my problems နဲ့ပိတ်လိုက်မယ်ဒီတော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် she always listens to my problemsသူကငါ့ရဲ့ပြဿနာတွေကိုအမြဲနားထောင်ပေးလေးရှိတယ်။ငါဝမ်းနေတဲ့အခါသူမကအကောင်းဆုံးပွေးဖက်ပေးတယ်။ငါဝမ်းနေတဲ့အခါ when I feel sad သူမက she အကောင်းဆုံးပွေးဖက်တာဆိုတော့ the best hugs ပေးတယ် kiss ဒီစာကြောင်းကို subject verb object adverbial phrase ပုံစံနဲ့ရေးကြည့်အောင် subject ကတော့ she verb ကကြတော့ gives ပြီးရင်တော့ object ဖြစ်တဲ့ the best hugs ကိုရေးလိုက်ပါနောက်ဆုံးမှာတော့ adverbial phrase ဖြစ်တဲ့ when I feel sad ကိုတွေ့ရပါလိမ့်မယ်ဒီတော့စာကြောင်းအပြည့်စုံက she gives the best hugs when I feel sad ငါဝမ်းတဲ့အခါသူမအကောင်းဆုံးပွေးဖက်ပေးတယ်ငါကိုရိုးသားမှုနဲ့လေးစားမှုလိုမျိုးအရေးကြီးတဲ့တန်ဖိုးတွေအကြောင်းသူမကသင်ပေးတယ်ငါကို me ရိုးသားမှုနဲ့လေးစားမှုလိုမျိုးဆိုတော့ like honesty and respect အရေးကြီးတဲ့တန်ဖိုးတွေကို important valuesသူမက she သင်ပေးတယ် teaches ဒီစာကြောင်းကိုတော့ subject verb object direct object prepositional phrase ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး subject က she verb ကသင်သည်ဆိုရဲ teaches object ကကြတော့ me နောက်ပြီး direct object ဖြစ်တဲ့ important values ကိုထည့်လိုက်မယ်ပြီးရင်တော့ prepositional phrase ဖြစ်တဲ့ like honesty and respect ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် she teaches me important values like honesty and respect သူမငါ့ကိုရိုးသားမှုနဲ့လေးစားမှုလိုမျိုးအရေးကြီးတဲ့တန်ဖိုးတွေကိုသင်ပေးတယ်ငါအမေကငါဖျားတဲ့အခါတိုင်းငါ့ကိုခရူးဆိုင်ပေးတယ်ငါအမေက my mother ငါဖျားတဲ့အခါ when I am sick ငါကို me ခရူးဆိုင်တယ် takes care of ဒီစာကြောင်းကိုတော့ subject verb object dependence clause ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး subject ဖြစ်တဲ့ my mother နဲ့စမယ်ပြီးရင်တော့ verb ဆိုတော့ takes care of object က me နောက်ဆုံး dependence clause ကကြတော့ when I am sick စာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင်တော့ my mother takes care of me when I am sick ငါအမေကငါဖျားတဲ့အခါငါ့ကိုဂရုစိုက်တယ်ငါအမေကငါတို့မိသားစုနဲ့အချိန်ဖြုံးရတာကိုကြိုက်တယ်ငါအမေက my mother ငါတို့မိသားစုနဲ့ with our family အချိန်ဖြုံးရတာကို spending time ကြိုက်တယ် enjoysဒီစာကြောင်းကိုတော့ subject verb gerund phrase prepositional phrase ပုံစံနဲ့ရေးကြည့်အောင်
ပထမဆုံးက subject ဆိုတော့ my mother, verb ကတော့ enjoys, gerund phrase ကကြတော့ spending time, နောက်ဆုံး prepositional phrase ကတော့ with our family. ဒီတော့စာကြောင်းတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် my mother enjoys spending time with our family. ငါအမေကငါတို့မိသားစုနဲ့အချိန်ဖြုံးရတာကိုကြိုက်တယ်။ငါအမလုပ်မိတဲ့အခါသူမကတီးခံတတ်တယ်။ငါအမလုပ်မိတဲ့အခါ when I make mistakes သူမက she တီးခံပြီးရဆိုတော့ patient ဖြစ်တယ် is ဒီစာကြောင်းကိုတော့ subject, verb, adjective, adverbial phrase ပုံစံနဲ့ရေးရအောင်ပထမဆုံးလာမယ့် subject က she, verb ကကြတော့ is, adjective ကစိတ်ရှည်မှုဆိုရဲ patient နောက်ဆုံးကိုတော့ adverbial phrase ဖြစ်တဲ့ when I make mistakes နဲ့ပိတ်လိုက်မယ်ဒီတော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် She is patient when I make mistakes ငါမလုပ်မိတဲ့အခါလဲသူမကတီးခံတတ်တယ်ငါအမေကငါလိုအပ်တဲ့အခါအကြံဉာဏ်ကောင်းတွေပေးတတ်တယ်ငါအမေက my mother ငါလိုအပ်တဲ့အခါ when I need it အကြံဉာဏ်ကောင်းတွေ great advice ပေးတယ် gives ဒီစာကြောင်းကိုတော့ subject, verb, adverbial phrase ပုံစံနဲ့ရေးကြည့်မယ် subject ကတော့ my mother, verb ကကြတော့ gives ပြီးရင် object ဖြစ်တဲ့ great advice ကိုရေးလိုက်ပါနောက်ဆုံးမှာတော့ adverbial phrase ဖြစ်တဲ့ when I need it ကိုတွေ့ရပါလိမ့်မယ်ဒီတော့စာကြောင်းအပြည့်စုံက my mother gives great advice when I need it ငါအမေကငါလိုအပ်တဲ့အခါအကြံဉာဏ်ကောင်းတွေပေးလေးရှိတယ်ငါအမေကငါရဲ့အချစ်ဆုံးတငယ်ချင်းပါပဲငါရဲ့အမေက my mother ငါရဲ့အချစ်ဆုံးတငယ်ချင်းဆိုတော့ my best friend ဖြစ်တယ် is subject, verb, complement ပုံစံနဲ့ရေးကြည့်မယ်ဆိုရင်တော့ပထမဆုံး subject ဖြစ်တဲ့ my mother နဲ့စမယ်ပြီးရင် verb ဆိုတော့ is နောက်ဆုံး complement ကတော့ my best friend စာကြောင်းလေးကိုပေါင်းလိုက်မယ်ဆိုရင်တော့ my mother is my best friend ငါအမေကငါရဲ့အချစ်ဆုံးတငယ်ချင်းပါပဲငါအမေမှာလှပတဲ့အပြုံးတစ်ပွင့်ရှိတယ်ငါအမေမှာ my mother လှပတဲ့အပြုံးဆိုတော့ a beautiful smile ရှိတယ် hasဒီစာကြောင်းကိုတော့ subject, verb, object ပုံစံနဲ့ရေးကြည့်မယ်ပထမဆုံးက subject ဆိုတော့ my mother, verb က has နောက်ဆုံး object ကတော့ a beautiful smile ဒီတော့စာကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် my mother has a beautiful smile ငါအမေမှာလှပတဲ့အပြုံးရှိရဲ့ငါရဲ့အမေရဲ့အချစ်ကချွင်းချက်မရှိပါဘူးငါအမေရဲ့အချစ်က my mother's love ချွင်းချက်မရှိတာဆိုတော့ unconditional ဖြစ်တယ် is ဒီစာကြောင်းကို subject, verb, adjective ပုံစံနဲ့ရေးကြည့်မယ်ပထမဆုံးလာမယ့် subject ကတော့ my mother's love, verb ကကြတော့ is နောက်ဆုံးကိုတော့ adjective ဖြစ်တဲ့ unconditional နဲ့ပိတ်လိုက်မယ်ဒီတော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် my mother's love is unconditional ငါမေရဲ့အချစ်ကချွင်းချက်မရှိပါဘူးသူမလုပ်ပေးတဲ့အရာအလုံးအတွက်ငါပျော်ပါတယ်သူမလုပ်ပေးတဲ့အရာအလုံးအတွက်ဆိုတော့ for everything she does ငါက I ပျော်ပါတယ် happy ဒီစာကြောင်းကိုတော့ subject, verb, adjective, prepositional phrase ပုံစံနဲ့ရေးရအောင်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ်ပြီးရင်က verb ဆိုတော့ am, adjective ကတော့ happy နောက်ဆုံးမှာ prepositional phrase လိုက်ရမှာဆိုတော့ for everything she does စာကြောင်းကိုပေါင်းလိုက်မယ်ဆိုရင်တော့ I am happy for everything she does သူမလုပ်ပေးတဲ့အရာအလုံးအတွက်ငါပျော်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အမေအကြောင်းကိုမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ဘယ်လိုမျိုးရမလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးခဲ့ရပဲဖြစ်ပါတယ်။နောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.